မြန်မာနိုင်ငံအတွင်းသဘာဝအခြေခံခီးသွွားလုပ်ငန်း ecotourism လုပ်ငန်းဟာ2020လောက်မှာပြည်စုံတဲ့လုပ်ငန်းတစ်ခုဖြစ်လာနိုင်တယ်လို့မြန်မာနိုင်ငံခီးသွွားလုပ်ငန်းအဖွဲ့ချုပ်ကပြောပါတယ်ခင်နင်းဖြူစိုးကပြောထားပါတယ်ခင်ဗျာ ecotourism အတွက်သွားရောက်လည်လာနိုင်တဲ့နေရာတွေရှိနေပေမဲ့ဒီတစ်ခုရဲ့အတွက်တည်တံ့လာရောက်လည်ပတ်တဲ့နိုင်ငံသားတွေနဲ့နေနေသေးတော့စီးပွားရေးအရာဖွံ့ဖြိုးတိုးတက်ဖို့လိုနေသေးတယ်လို့ပြောပါတယ် okay ကျွန်တော်တို့ပြီးခဲ့တဲ့ဆယ်စုနှစ်လောက်ကတော့15ခုပဲရှိရတယ်ကျွန်တော်တို့လည်းအဲ့မှာ promote လုပ်ခဲ့တဲ့နေရာတွေရှိတယ်ပြည်မြေအင်ဒိုဂျီရောအင်းလေးရောကာကာဘူရာစီဒေတာတွေနောက်ပြီးတော့ကျွန်တော်တို့ဒီဘက်ကဟာလာမိုးရင်ကြီးဟာလာငှက် bird watching area တွေနောက်ပြီးတော့ဟာလာကျွန်တော်တို့ဒီတောင်ဘက်ပိုင်းမှာဆိုရင်ဒါလမ်းဘီကျွန်းတွေဒါ reserve တွေ forest reserve area နောက် along rocket bar လို့ရှိစစ်တော်လို့နော်ကျွန်တော်တို့ဒီနောက်တောင်ပေါ့နော်ဒါချင်းချင်းနေပါဆိုရင်အဲ့တော့ဒီနေရာတွေကတော့ကျွန်တော် accessible လည်းဖြစ်တယ် well known ဖြစ်လို့ကျွန်တော်တို့ promote လုပ်ခဲ့ပြီးမှာစီးပွားရေးအရသိအောင်မြင်ရတယ်เนาะတကယ် special interest stories တွေခုနပြောတဲ့ eco tourism တွေပဲသွားတယ်เนาะ mass လို့လည်းမဖြစ်တဲ့ eco tourism ပြုလုပ်မဲ့ data တွေကိုသွားရောက်နိုင်ဖို့အတွက်လမ်းမဲ့ဆက်သွယ်ရေးလာရောက်တဲ့သူတွေရဲ့လုံခြုံရေးပိုင်းတွေအားလုံးကိုလည်းအထည်သွင်းစဉ်းစားဖို့လိုတယ်လို့မှန်နိုင်ငံခီးသွွားလုပ်ငန်းအဖွဲ့ချုပ်ကပြောပါတယ် attraction ပါရှိတယ် attraction ရှိနိုင်မဲ့အနေအထားတွေရောတကယ်များများတွေကျွန်တော်တို့ပေးနိုင်မဲ့ message ဖြစ်မယ်ဆိုရင်တို့ဘာမှလို့တွေးလို့မရဘူးတို့ ways of thinking ကိုကြည့်ရနေ့ချက်ကတော့ accessibility တို့ပဲဒီ data တွေကမှ tracking လမ်းကြောင်းအောင်သွားမယ်ဆိုရင်လည်းကျွန်တော်တို့ကဒီကျ safe ဖြစ်သလားเนาะအဲတို့အတွက်အဲ safe zone ဆောင်ဖြစ်မယ်เนาะတတိယချက်ကတော့ကျွန်တော်က accommodation ဆိုတာကတော့ခုနပြော luxury မျိုးတို့တို့အတွက်တန်ရှင်းတက်ရပြီးတော့လုံးကျုံမယ်တဘာဝတိုင်းနဲ့လုပ်မယ်ဆိုပြီးတော့ကြာတယ်ပြည်တာ natural lover တွေကြောင့် accommodation ဆိုတော့ဟာတည်တည်နေရွေးလုပ်ထားရဆိုတာဟာ green မဖြစ်တော့ဘူးဒါပြောရင်တော့ရီဆောင်တယ်ဆောက်ဖို့တည်းရှိတဲ့တော့ရရှင်းပြီးမှဆောက်တယ်ဆိုရင်အဲ့ဒါတွေကကြက်ချာအဲ့တော့တဘာဝတိုင်းဒေတာဟာတင်ပါလေးဝါလေးနဲ့ပြည်ပြင်းသူတို့ရဲ့ရွှွန်လေးနဲ့အုပ်လေးလေးနဲ့ဟာဒီလုပ်ထားမယ် ventilation ကောင်းမယ် lighting system လေးတွေကတဘာဝကိုပဲအခြေခံတယ်လို့ပြောကြတာ။လက်ရှိမြန်မာနိုင်ငံအတွင်း ecotourism ကိုစိတ်ပါဝင်စားပြီးတွားရောက်လည်လာလူတွေနိုင်ငံသားတဲ့ area တွေအတွက်921နေရာရှိနေပြီဖြစ်ပြီး2020အထိပြုလုပ်နေတဲ့ tourism master plan အတွင်းမှာလည်း ecotourism လုပ်ငန်းဖွံ့ဖြိုးလာအောင်ထည့်သွင်းပြုလုပ်သွားမှာဖြစ်ပါတယ်။ကျွန်မခင်းင်းဖြူဆိုပါ။